ပြည့်နာစင်ပါရှင်အတာမီချိန်တွင်းမှာအစီအစဉ်စပြည့်ရမည်ဖြစ်ပါကြောင်းအသိပေးကြညာအပ်ပါတယ်ရှင်ကျေးဇူးပြုရနာစင်ပါရှင်အကြမီချိန်တွင်းမှာအစီအစဉ်စပြည့်ရမည်ဖြစ်ပါကြောင်းအသိပေးကြညာအပ်ပါတယ်ရှင်ပြည့်ရနာစင်ပါရှင်အကြမီချိန်တွင်းမှာအစီအစဉ်စပြည့်ရမည်ဖြစ်ပါကြောင်းအသိပေးကြညာအပ်ပါတယ်ရှင်ကျေးဇူးပြည့်ရနာစင်ပါရှင်အကြမီချိန်တွင်းမှာအစီအစဉ်စပြည့်ရမည်ဖြစ်ပါကြောင်းအသိပေးကြညာအပ်ပါတယ်ရှင Go.
ောက်တုံးပြောင်းကွယ်ရေဒီယိုတစ်ချင်းလေးတဘောရဲ့ဘိုက်ကွန်တို့မာတန်ရာသိအမုံရက်တီနေချင်းရန်လာတဲ့ဆုံးပြောင်းကွယ်ရေဒီယိုတစ်ချင်းလေးတဘောရဲ့အစိမ့်တွင်နေအကုန်မျိုးသိချင်း